မင်္ဂလာပါ MN Desk Blog မှာကြိုဆိုပါရစေ။ဒီတစ်ပတ်မှာတော့ Apple က iPhone 14 series နဲ့ပတ်သက်ပြီးတော့ဘာတွေထူးထူးခြားခြားမိတ်ဆက်သွားလဲဆိုတာလေးကိုကြည့်အောင်ပါ။အဲ့တော့ကျွန်တော်အစောပိုင်းမှာသတင်းတွေထွက်ခဲ့သလိုပဲဒီနေ့ iPhone 14 series ကတော့ iPhone 14, 14 Plus, iPhone 14 Pro, iPhone 14 Pro Max ဆိုပြီးတော့မှ model 4မျိုးနဲ့ထွက်လာခဲ့ပါတယ်။အဲ့တော့ဒီ event မှာတကယ်ကို world ဖြစ်သွားစေတဲ့အချက်ကတော့ iPhone 14 Pro နဲ့ 14 Pro Max တွေမှာ notch အစားထိုးလိုက်တဲ့ Apple ရဲ့အခေါ် Dynamic Alignment ဖြစ်ပါတယ်။အဲ့တော့ Apple user တွေတောင်းဆိုထားကြသလိုဒီ notch ကြီးကိုမကြိုက်တဲ့အတွက်သူက Apple ကနေပြီးတော့ Dynamic Alignment ဆိုပြီးတော့မှပြောင်းလဲပြီးတော့ထုတ်ပေးလိုက်တာဖြစ်ပါတယ်။သူကဒီ page shape ပုံစံကိုမှ notch တဲ့အရင် notch တဲ့ size နဲ့တေးသွားပြီးတော့အဲ့တော့သူကဒီအရင် notch နဲ့မတူတာကဘာလဲဆိုတော့ဒီသုံးတဲ့ function တွေကိုဒီ notification တွေ alert တွေကစားဒီ page shape notch နေရာမှာ animation အနေနဲ့ပုံစံမျိုးမျိုးနဲ့ပြောင်းလဲသွားတာကတော့ဒါတကယ်ကိုဒါမိုက်တဲ့ feature လို့ပြောရမှာဖြစ်ပါတယ်။ size အနေနဲ့ဆိုရင်တော့ကျွန်တော် iPhone 14 Pro နဲ့ Pro Max မှာဆိုရင်သူက 7.1 inch နဲ့ 7.7 လက်မဆိုပြီးတော့မှထုတ်ပေးထားပါတယ်။နောက်ပြီးဒီဖုန်းနှမျိုးစလုံးမှာကျွန်တော် Android phone တွေလိုမျိုး always on display ပါလာပြီးမို့ဒီ Apple user တွေအတွက်ဒီအချက်ကလည်းတကယ်ကိုဒါစိတ်တိုင်းကြစီမှာဖြစ်ပါတယ်။ကင်မရာဘိုင်းအနေနဲ့ကြည့်မယ်ဆိုရင်တော့အကြီးမားဆုံးပြောင်းလဲမှုလို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော် iPhone 14နဲ့ 14 Plus လိုမျိုး 12 megapixel ကင်မရာမဟုတ်တော့ဘဲနဲ့ဒီ iPhone 14 Pro Max မှာဆိုရင် 48 megapixel ကိုသုံးထားပေးတာဖြစ်ပါတယ်။ကင်မရာစင်ဆာ site ကလည်းပိုကြီးသွားသလိုဒီ low light photography ပေါ့နော်ညဘက်အမောင်တွေမှာရိုက်တဲ့အခါမှာလည်းပုံရိပ်ကဒါတော်တော်ကိုပါကောင်းမဲ့အနေထားတွေ့ရပါတယ်နောက်တစ်ခုကအဲ့ဒီမိုက်တဲ့အရင်မိုက်တဲ့ feature တစ်ခုကပါလဲဆိုတော့ကျွန်တော်တို့ဒီ motor တစပေါ့နော် accident ကား accident မှာဖြစ်ဖြစ်ဒီ accident တစ်ခုခုဖြစ်လိုက်တဲ့အချိန်မှာဒီ emergency call အနေနဲ့အလိုလျောက်သွားနေဖုန်းခေါ်ပေးနိုင်အောင်မှာဖြစ်ပါတယ်အဲ့ကကတော့ဘာလဲဆိုတော့ crash detection ဆိုတဲ့ feature ကိုသူကထည့်သွင်းပေးလိုက်တာဖြစ်ပါတယ်ဒီအချက်ကတော့ဒါတကယ်ကိုဒါအရန်ကိုလမ်းနဲ့မိုက်တဲ့ feature အချက်တခုလို့ပြောရမှာပါနောက်တစ်ခုကသူကဖုန်းလိုင်းမမိတဲ့ဖုန်းလိုင်းလုံးဝမမိတဲ့ဝေးလံခေါင်ပြားတဲ့နေရာတွေမှာတောင်း emergency call အနေနဲ့ satellite နဲ့ဆက်သွယ်ပြီးတော့ဒီစာပို့ပြီးတော့ဆက်သွယ်လို့ရအောင်မယ်လို့ဆိုပြီးတော့ပြောဆိုထားပါတယ် performance ဘိုင်းမှာတော့ကျွန်တော်တို့ 40 Pro နဲ့ 40 Pro Max မှာဆိုရင် A60 Bionic Chips ကိုသုံးထားတဲ့အတွက် Power FSC ပိုကောင်းလာတယ်ကျွန်တော်တို့ဒီ battery အားစားတာအရန်ကိုတက်တာသွားမယ်ဖုန်းရဲ့ color အနေနဲ့ကတော့ iPhone 40 Pro Max မှာဆိုရင်သူက space flat ရဲ့ gold ရဲ့ silver ရဲ့ဆိုပြီးတော့လာပြီးတော့နောက်ထပ်အရင်အသက်ဖြစ်တဲ့ deep purple color ဆိုပြီးတော့ထုတ်ထားတာဖြစ်တယ်အဲ့တော့ဒီ color လေးကတော့ဒါ Apple user တွေတကယ်ကိုနှစ်ချိုက်စီမဲ့အရင်လို့ပြောလို့ရပါတယ်ဈေးနှုန်းနေနေကတော့ iPhone 14မှာဆိုရင် $999 ရှိမယ် iPhone 40 Plus မှာဆိုရင် $699 iPhone 40 Pro မှာဆိုရင် $999 iPhone 40 Pro Max မှာဆိုရင် $1,099 ဆိုပြီးတော့သတ်မှတ်ထားတာဖြစ်ပါတယ် Okay iPhone 40 series ကိုဝယ်ခြင်းနဲ့သူတွေအတွက်ကတော့ကျွန်တော်တို့ဒီ Lamex System မှာ16ရင်းနေမှာစတင်ပြီးတော့ရောင်းချသွားမှာဖြစ်တယ်လို့ထုတ်ပြန်ထားတာတွေ့ရပါတယ်